လူနှစ်ဆက်လက်နက်ခဲရန်စာရွက်စာတမ်းအစောအမောင်တဲကိုဖောက်ထွက်လာ၏ကောဘရာမောင်များနှင့်အဖွဲ့ရှေ့ကသွားနှင့်သည်စုရက်ကိုဥတီချက်ကိုတတ်မှတ်ပြီးသားမှုပြဿနာမရှိမောင်ရိတ်ကိုခိုးကနန်းဦးကျောင်းဘက်ကိုပတ်ထွက်လာခဲ့ကြသည်လေဆိုင်ချောင်းရုပ်အတိုင်းဆင်းလျှောက်ပြီးယထာလန်ကားလမ်းကိုကြောခဲ့၏သို့သောအမောင်တဲမီမထွန်ရဲ့ဂျပန်ကိုလဲရှောင်ရနှင့်ကွိကာကောက်ကသွားရသမို့ငါးနာရီခန့်လန်းလျှောက်ရသောခရီးကို10နာရီနေပါလျှောက်ပြီးတော့လဲပန်းသင်းပင်ပဒင်းပင်ကျိုးဝိုင်းတဲ့သို့မရောက်နိုင်သည်ပရီကုန်းဘက်ချောထွက်သွားရာမိုးလင်းမှလမ်းမှနေမှန်းသိကြ၏စားစရာရိတ်ခါလည်းမရှိရေလည်းမပါရွာအမည်မမတ်မိသောရွာလေးတူရာတွင်တစ်တောဝန်တန်းများဟုပြောကထမင်းဟင်းတောင်းစားခဲ့ရ၏နောက်ဆုံး19နာရီလမ်းလျှောက်ပြီးမှပရင်းပြေကျိုးဝိုင်းသို့ရောက်ရှိကရှေပြေးတက်များနှင့်ပူပေါင်းမိလေတော့သည်နောက်ဖက်ကဂျပန်တပ်တွေလိုက်လာတယ်ဟုသတင်းရသည်ဖြင့်မလိုအပ်သောအဝတ်အထုပ်ပိုးများကိုမြေမြုပ်ခဲ့ပြီးချက်ချင်းခရီးဆက်ထွက်ခဲ့ကြတော့သည်ပရင်းပြေကျိုးဝိုင်းသည်ကတစ်ကြီးဝါကြီးစုံလင်ထူထပ်လာ၏ရှိုးမြောင်ချောင်းပြက်များလည်းထူထပ်လာ၏အချို့နေရာများတွင်နေပြောက်ထိုးရန်ပင်ခက်ခဲလာသလိုသားကောင်များလည်းအလွန်ပေါများလှပေရာခရီးမတွင်ဖြစ်ရတော့သည်ဖျားငါးစုမှတ်တိုင်ဘက်တွင်ဂျပန်အထိုင်တပ်များလည်းရှိသောကြောင့်တိုးတိုးတိတ်တိတ်နှင့်ရွာများကိုရှောင်ရှားသွားလို၍ဤလန်းချောင်းကိုရွေးချယ်ခဲ့ရာတပ်မှုမှအစရဲဘော်တများအထိမြည်သူမျှမတတ်သားလားလမ်းတလျှောက်၅မိနစ်နားဟုသောအတန်သည်ကြားဘူးသမျှနဝင်ချိုးထားပါတော့သည်ရောက်ရအရက်မှပြစ်လဲပြစ်အိတ်ရာချက်ချင်းအိပ်ပျော်သွား၏ဆက်ထွက်မယ်ဟုသောအတန်ကကြားဘူးသမျှတဲ့တွင်အဆိုးဆုံးသောအတန်ဖြစ်တော်မူစားစရာရိတ်ခါလည်းမပြည့်စုံရေလည်းမရှိလမ်းမှတွေ့သမျှရေအိုင်သည်သာတောက်ရေဖြစ်သည်ညစာစားချိန်၌ခွဲတန်းရသောရေကျဲကျဲစားမပါသောဆံပြုတ်သည်သာအရသာအရှိဆုံးဖြစ်တော်သည်ပေါင်းတဲတောင်ကိုမဟာပြူရာလမ်းကိုဂျပန်တို့ကစိုးမိုးထားစေစက္ကန့်တစ်ခုတွင်အထိုင်တက်တစ်ခုစီနဲ့သုံးခုချထားကြတဲ့သတင်းကြိုတင်ရသည်လုတ်ကင်းနယ်မြေရွေးချယ်ပြီးနောက်ညအချိန်မတော်အတုတ်လိုက်အတုတ်လိုက်လမ်းကိုဖြတ်ကိုပြီးလမ်းနဲ့တမိုင်အကွာခန့်တောထဲရောက်မှသာတက်ပြင်းချနိုင်လေသည်မကြမီရွှေလေးကျိုးဝိုင်းအတွင်ရောက်သွားရာလွတ်လပ်ပေါ်ပါသွားကြရ၏ရွာကြီးများကိုတက်နိုင်သမျှရှောင်၍ခြိတက်ကြရာတွင်နောက်ဆုံးနှစ်ရက်၄လ1945နေ့မှသာစစ်ဌာနချုပ်ဖွင့်မည်ဗန်ပွေးကံရွာနှင့်မွေးလာသောဘကိုးရုံးမှတနေရာသို့ရောက်ရှိလာတော့သည်ရောက်သည့်နှစ်ချက်ချင်းမြေပြင်တဲထိုးစီယိုခတ်ချက်ပြုတ်တာဝန်ကိုစီအလုံးရှုပ်ကြသည်မိမိတို့တိုင်းတပ်ဖွဲ့၏အဓိကတာဝန်အသေးသေးနယ်မြေအလိုက်ရှိကြရာတောင်းတဲမျိုးဒေသတပ်ဖွဲ့၏တာဝန်မှနေကျုံလာသောဂျပန်တပ်များကိုပျောက်ကြားစနစ်ဖြင့်တိုက်ခိုက်ရန်ပေါင်းတဲတောင်ကိုမဟာပြူဟာလန်းအသုံးပြုသောဂျပန်တို့ကိုနှောက်ယှက်ရန်ပြည်သူစစ်အဖွဲ့ကိုဒေသခံများနဲ့ဖွဲ့စည်းပြီးအင်အားတိုးချဲ့ရန်တို့ဖြစ်တော်သည်တိုင်းမှုကိုယ်တိုင်တတ်ထိုင်ကိုကဲရသောဒေသဖြစ်ရာအထူးအရေးပါလာပေသည်မနက်ခင်းကနှင်းဆူဆူများများနှင့်လှပနေလေ၏လူလုံးမတဲမကွဲအချိန်လက်တစ်ဖက်ကဒူးလေးကိုကိုင်ခါမှဓမ္မကိုထိုးကလာနေကြလန်အတိုင်းရှိုရဲကိုစင်ကြည့်ညွတ်တွင်မိနေသောခြေပေါက်ကကြားဘူးလိုလက်ချက်ဖြင့်အတတ်မရှိတော့ခြေကိုဖြုတ်ပခုံးတွင်ထန်းကနောက်ရက်ထောင်မိနေရာကြည့်ရန်တောင်ပူစာလေးတစ်ခုအပေါ်သို့တက်ရင်းကွင်းထောင်မိနေရာကိုရွေးချယ်မှတ်သားပြီးမှပြန်ဆင်းလာခဲ့လေသည်သွားနေလာနေကြနေရာများမှုမစိမ့်လားဟိုးဘက်ရေဝေတန်းကတောချက်ဖို့ဤတုံတန်းကဆူးရှာလာပါသည်မနက်ခင်းနေမင်းလဲလက်လာခဲ့ပြီတောင်ကျောပေါ်မှာအစင်းရံဖန်ရာခါလူသူများကိုတွေ့တတ်တယ်သူတို့ဒေသတွေမှာသူ့လူမုံဆိုးများတစ်ခုတ်ဝါခုတ်သမားများအချို့တစ်ခိုးသူများလဲတွေ့ရတတ်၏အားလုံးမျက်နှာတီများသာဖြစ်ကြပါသည်ယနေ့ထုံးမြိုင်အတော်အံ့ဩနေမိသည်မှာကျောအနောက်ရှိုးတဲကိုဖြတ်တတ်ပြီးကျောအရှိဘက်လူသွားလန်းကသွားနေကြလန်းအတိုင်းပြန်ဆင်းလာရတွင်တလန်းလုံးလူတယောက်မှမတွေ့မီဒီနေ့ဘာကြောင့်ဘသူမှကြောပေါ်တက်မလာတာပါလဲဟုလဲတွေးနေမိသည်မနေ့ညကရွာမှာမအိ
သူ့တောင်ရတဲနဲ့ရွာကတတိုင်းသာသာဝေးသည်ခုမနဲ့ဖြုတ်လာတဲ့ဗန်ပွေးကံပတ်အတက်ကြောကညှို့ကိုမနေ့ညနေကထောင်းထားခဲ့သည်ကြောကုန်းပေါ်ပို့ထားသောအချိန်၁၀ကျော်ကျော်ကြီးကိုနေရပြင်ရန်အထွတ်ပခုံးပေါ်မှခေတ္တချဗန်ပွေးကံရွာနှင့်တိတ်မဝေးလာတော့၍ဒူးလေးကိုလွှဲပြီးကြီးကိုကောက်ထမ်းလိုက်ပါသည်မကြီးပေါ့စူးကြုံအလုံးအကွေ့လေးအယောက်ခွေးနှကောင်စီကဟောင်းတန်းထွက်လာသည်ဝုတ်ဝုတ်သူ့ခွေးတွေအကြောင်းသူသိပါသည်လူစိမ်းမြင်လို့ဟောင်းတာဝစ်ကြီးတန်းကြီးပေါ့ဩလူသူရှိသေးတာပဲဟုမှတ်ချက်ပြုကခွေးနှကောင်ကိုဟန့်ပြီးဆက်ရှောင်း၏နောက်ထပ်တစ်ကွေ့တစ်ခုမှာခွေးကဟောင်းပြန်သည်ထုံးမြိုင်လဲခွေးများကိုဟန့်တန်းပြု၍ဆက်ရှောင်းသည်ထူးဆန်းပေစွာလူလည်းမမြင်မိခွေးတွေလည်းမငြိမ်တခုခုတော့တခုခုပဲအလိုလိုမုတ်ဆိုးတရီဝင်လာမိတော့သည်ဒူးလေးကိုပခုံးကပြန်ဖြုတ်ကြီးအသေးကိုအောက်ချလေးညို့ကိုဆွဲတင်လိုက်လေသည်ချက်ချင်းအတန်တလန်ထွက်လာသည်ဟေ့လူအဲ့ဒီမှာရက်နေရှစ်ဆက်မတိုးနဲ့တခါမှမကြုံဘူးတော့ထုံးမြိုင်ရုတ်တရက်မှုကြောင်သွားမိသည်ရှစ်ဆယ်ခိုက်ခန့်မှာစစ်ဝတ်စုံတဲ့လူတစုလက်ထဲကတနက်နဲ့ချိန်မထားတော့လဲပြစ်ဖို့အသက်အနေထားပြင်ထားသည်ခွေးတွေကလည်းတဟဲဟဲမှန်ဖီရင်ရှေ့တိုးမိတကယ်ကဲနဲ့တခင်ကိုပြန်ကြည့်သည်ထုံးမြိုင်တွေးမိသည်မှာဂျပန်စစ်သားတွေဆိုတာလားမသိလူကနောက်ကိုပြန်လှည့်ပြေးဖို့ကြံပြီးလှည့်လိုက်ရသူ့ပြေးလမ်းကိုလူလေးယောက်ပိတ်ထားပြီးအသင့်ပြင်ထားတော့သည်မကြောက်ပါနဲ့ခမားကဘယ်ရွာသားလဲဘာလာလောက်တာလဲဟုတ်ရှေဆုံးကအသားဖြူဖြူလူကမေးသည်ဖြေမြင့်ကြံနေစဲအံဩစရာကောင်းပေစနတ်ကျော်တကောင်တိုက်ဤဤမိတန်ဖြူကရှေဆုံးကမေးနေသူထောင်ထောင်မောင်းမောင်းဤကိုပေါ်သို့ခုံအောင်လိုက်လေတော့သည်နတ်ကျော်မလုံနဲ့ထုံးမြိုင်အတန်ကစိုးရင်တကြီးဟိန်းထွက်သွားသည်ဘေးလူအလုံးကြောင်ကြည့်နေဤတချို့တနက်ပြင်နေကြပြီတချိန်တည်းမှာပဲထိုလူကနတ်ကျော်ကိုစီးပွေထားလိုက်လေတော့သည်ထုံးမြိုင်နားလေသွားပါပြီဒီတခါတော့ထုံးမြိုင်ထွက်သွားသည့်အတန်ကဝမ်းသာအဲလဲတန်နဲ့တောလုံးညံသွားလေတော့သည်ဒန်နီရဲ့